लुखाना जा भी ला जा दे तादी भी मिशी मिशी तादी भी मिशी तुम्हें बुलाओ जाए तुमने यहाँ तो जाए हो तुमने यहाँ में जाए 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 โอ้ไม่รู้ว่าจะไปยาลาหรือว่าจะกันดีดีนะพี่ยาลาพี่ยาลาไล่นายาพี่ยาลาโอเคไอ้ยานี่ดีลาลูกค่ะเนาะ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 โอเคไอ้ยานี่ดีลาลู
ูเมซูยปีหน้าโอลามเลยโอ้กะฉันอ่ะสีก็พวกกันสีพวกกันสีมันล่ะพวกกันได้ได้แต่พวกกันแต่ว่าชูอะไรกันว่าไปไปไปบอกอ่ะเปียเปียคิดอ่ะพี่มาเนี่ยลูลาคันล่ะล่ะโอเคโอเคป่ะโอเคป่ะကျွန်တော်ရဲ့အကောင့်ကိုအမေလူခံတဲ့ဟာတွေကိုတပုံရိုက်ရိုက်ပြီးပို့တဲ့လူက15ရောက်လောက်ရှိတယ်ဟုတ်လားအာဒီနေရာလေးလူပေးဖို့ဆိုပြီးရောက်လာတာဟုတ်ကဲ့နော်မင်းနော်ဟုတ်ကဲ့ဟုတ်ကဲ့လူချင်းပတ်သက်လူပေးခဲ့မယ်ဟုတ်ကဲ့ကိုဇော်ဝင်းထဲမြကြီးနားနေပြီးတော့တသိန်းလူလာတယ်ဟုတ်ကဲ့ကိုဇော်ဝင်းထဲမြကြီးနားနေတသိန်းလူလာတယ်တသိန်းလူပေးခဲ့မယ်ဟုတ်ကဲ့ဟုတ်ကဲ့တဲ့1 2 3 4 5 6 7 8 9 10ချစ်ကိုကြီးကိုစောဝင်းထိပ်အလူရှင်လူတန်းထားတဲ့တသိန်းလူပေးလိုက်ပါဟုတ်ကဲ့ဟုတ်ကဲ့အလူရှင်ဘာပြောကျင်တော့အမေကိုကြည်နေတယ်အလူရှင်ကဘာပြောကျင်တော့သူကလားသူကနေတင်ရလပလာလို့ပါတင်တီဦးအဲမတင်တီဦးပပအဲလကာဒါ6000ပေးရတယ်အဲလကာ6000ပေးရတယ်ဟုတ်ကဲ့ဟုတ်အခုကိုကြီးရနေပြီးတော့လှူပေးလိုက်တော့အမေပြောလာပြောတယ်ဟိုမှာလူရှင်ကြည့်နေတယ်လူရှင်ဘာပြောကျင်တော့သူကအမေကိုကြည့်ရှုနေတယ်ဘာပြောကျင်သူကသူကပြောလာပြောတယ်ပြောတယ်ဟုတ်ကဲ့စကားတော့မပြောတတ်တော့ဖြစ်နေပြီပေါ့ပြောလာကြီးอ่ะဟုတ်ကဲ့ပါချစ်ကိုကြီးရေဒီနေ့လူတန်းပေးလိုက်ပါဒီမမေကိုအလူခံနဲ့အလူခံပေးနေတယ်ပေါ့နော်ကျွန်တော်အကောင့်ကိုကြည့်ရှုပြီးတော့အလူခံပေးနေတဲ့လူက15ရောက်လောက်ရှိပါမယ်အဲ့တော့မလို့ဒီနေရာလေးကိုကျွန်တော်လူတန်းဖို့ရောက်ရှိနေတာဖြစ်ပါတယ်ဒါအင်းစိတ်ဈေးပါအင်းစိတ်ဈေးထဲမှာအလူခံနေတဲ့အမေတယောက်ဖြစ်ပါတယ်ဒါကအမေကိုလူတန်းပေးလိုက်တော့အမေလည်းရန်ဝန်တာပီတီဖြစ်မိပါတယ်လေနောက်ထပ်လူရှင်ရှိနေဒီလားလူပေးမယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ကဲ့တယောက်ထဲနေတယ်ဆိုတော့တစ်ခါကြိုက်ထမင်းစားဖို့တောက်ဖို့တွေကြာအဆင်ပြေလားပြေတယ်အလူခံလူကြတယ်ပေါ့ဟုတ်ကဲ့လူငွေရဘလောက်လောက်ရပြီလဲဆိုတော့2000 3000လောက်တော့ရပြီပေါ့ဟုတ်ကဲ့တနေ့ကောလူခံဘယ်လောက်ရတော့ဒီက4000ရတယ်ဒီက5000ရတယ်ဟာ4000ရတယ်5000ရတယ်လေဟုတ်ကဲ့ပါဒါအလူရှင်ရဲ့ပတ်စံကိုမမေကိုလူတန်းပေးလိုက်ပါပြီအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေနှလုံးစိတ်ဝဲအေးချမ်းတော်မူနိုင်ကြပါစေတတဝါမှန်တွေ့တရားတွေ့အေးမြချမ်းသာတော်မူနိုင်ကြပါစေအလူရှင်လူရှင်တိုင်းကိုတာတုတာတုတာတု၃ညိတ်ခေါ်ဆိုပါတယ်အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျအရန်ကိုခက်ခဲနေတဲ့အမေကိုလာပြီးလှူဒန်းပေးတာဖြစ်ပါတယ်ဒီမမေကတော့ကျွန်တော်ရဲ့အကောင့်ကိုကြည့်ရှုနေတဲ့ချစ်မိတ်ဆွေတွေကနေပြီးတော့15ဦးလောက်ရှိပါမယ်အဲ့15ဦးကနေပြီးတော့မမေကိုလှူဒန်းပေးစေခြင်းနဲ့စိတ်နဲ့နှမ်းပြီးကျွန်တော်အကောင့်ကိုပို့ပေးနေတဲ့ message တွေတွေ့နေရတဲ့အတွက်မမေကိုလာပြီးလှူဒန်းပေးရခြင်းဖြစ်ပါတယ်မမေကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့နော်ဟုတ်ကဲ့ပတ်စံပြောင်းမယ်ဂယူဆိုင်ရောနော်ပတ်စံပြောင်းမယ်နော်အိမ်ထဲတင်ချသေးရောဟုတ်ကဲ့ပါဟုတ်ကဲ့ပါပြန်တော့အိမ်ပြန်ပြီးနားတော့နော်အိမ်ပြန်ပြီနားတော့ဘေးချင်းပြန်မှာတော့နားတတ်သူပဲပြန်တာဒီနေ့စောစောပြန်နော်စောစောပြန်ပြီးအိမ်ပြန်ပြီနား